မေလာမာရူဘီနိုင်ပွဲအတွက်ဂုဏ်ယူပါတယ်ဒီကနေ့ရောယာဒီအဖွင့်ရဲတပ်ဖွဲ့တွေမှာပါခင်ဗျားတို့အများကြီးဖြတ်တန်းခဲ့ရပါတယ်ခုလိုအနာရလက်နဲ့အဆုံးသတ်နိုင်ကြတာဘလောက်တောင်အရေးကြီးခဲ့ပါလဲတကယ်ကိုရေးကြီးခဲ့ပါတယ်ကျွန်တော်တို့နိုင်ပွဲနဲ့ထိုက်တန်တယ်လို့ထင်ပါတယ်ဒါပေမဲ့ကျွန်တော်တို့ကကိုယ့်ဘာကိုအမြဲတမ်းရှုပ်ထွေးအောင်လုပ်နေကြတာပဲပွဲစားမှာကျွန်တော်တို့တကယ်ကိုကောင်းကောင်းစတင်နိုင်ခဲ့တယ်လို့ထင်ပါတယ်ဒါမှမဟုတ်ပြန်မဲ့ကိုဖိအားပေးနိုင်မှုတွေပြီးတော့ငါတို့ဒီမှာရှိနေတဲ့စော်ကိုပြသပြီးပရိသတ်တွေကိုပါကျွန်တော်တို့နဲ့အတူတသားလေးကြောက်အောင်ဆွဲခေါ်နိုင်တဲ့အပိုင်းတွေမှာတကယ်ကိုကောင်းခဲ့ပါတယ်ဟုတ်ပါတယ်သူတို့ကိုယ်သမားထုတ်ခံလဲရတာကကျွန်တော်တို့အများကြီးကူညီရခဲ့ပါတယ်ကျွန်တော်တို့ဝဲကိုထင်းချုပ်ထားနိုင်ခဲ့တဲ့ငကိုသွင်းယူနိုင်ခဲ့ပြီးအရာရာဆင်မြင်တဲ့အချိန်မှာသူတို့ရဲ့ဇာမာအထုတ်ခံလဲရတာနဲ့အခြေအနေကိုရှုပ်ထွေးသွားစေခဲ့ပါတယ်ဒုတိယပိုင်းမှာတော့ကျွန်တော်တို့ကောင်းကောင်းစီမံခန့်ခွဲနိုင်ခဲ့တယ်လို့ထင်ပါတယ်ဒါပေမဲ့အဆုံးမှာတော့နောက်ဆုံး15မိနစ်လောက်ကကျွန်တော်တို့အတွက်အရန်ကိုခက်ခဲခဲ့ပါတယ်သူတို့ကိုသွင်းယူသွားခဲ့ပြီးနောက်မှာတော့ကျွန်တော်တို့အတူတူရုန်းကန်ခဲ့ရပြီးအနိုင်အောင်စွမ်းဆောင်နိုင်ခဲ့ပါတယ်ဒီစွမ်းဆောင်ရတဲ့သဘောတဘာဝအနေထားအရဇာမာတွေရဲ့ခမရအတွက်အနာရလိုတဲ့ဆန္ဒကိုဘယ်လိုများဖော်ပြနေပါလဲကျွန်တော်ထင်တာတော့သူတို့အဲ့ဒါကိုပြသခဲ့တယ်လို့ထင်ပါတယ်ဒါပေမဲ့ချိန်ထဲမှာပဲအရာလုံးဟာသူ့ဟာနဲ့သူအဆင်ပြေနေတယ်ဆိုရင်တော့မှကျွန်တော်တို့အသင်းဆိုတာကလည်းကိုဂျင်းနဲ့ဂျန်နဲ့ရောက်အောင်ကိုတွန်းပို့မဲ့နီလန်ကိုမဖြစ်အောင်ရှာနိုင်တယ်ဆိုတာကိုလည်းပြသခဲ့တာပဲဒါပေမဲ့ထပ်ပြောရင်ပွဲအစမှာ first ball second ball တွေမှာကျွန်တော်တို့ဇာသွားတဲ့ပုံစံကကျွန်တော်တို့ပထမကိုသွင်းပြီးသွားတဲ့အချိန်မှာ3ယောက်1ယောက်3ယောက်2ယောက်အခြေအနေတွေနောက်ကသမား boss အပြင်ဘက်ကိုထွက်နေတဲ့အခိုက်အတန့်တွေအများကြီးရခဲ့တာကိုကျွန်တော်မှတ်မိနေပါသေးတယ်။အဲဒီလိုနောက်ဆုံးပေးပို့မှုတွေမှာကျွန်တော်တို့ပြည့်ဇုံအောင်မလုပ်နိုင်ခဲ့ပါဘူး။အဲ့ဒါတွေသာလုပ်နိုင်ခဲ့မယ်ဆိုရင်တော့ပွဲကိုထိန်းချုပ်နိုင်ဖို့ပို့အနိုင်ရဖို့အတွက်အများကြီးအထောက်အကူဖြစ်စေမှာပါ။ဒါပေမဲ့အဆုံးမှာတော့ကျွန်တော်တို့အတူတူကဒုက္ခကန်ရုန်းကန်ခဲ့ရပြီးအဲ့ဒါကကောင်းတဲ့အရာတစ်ခုပါပဲ။ပွဲကိုခြုံကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့နိုင်ပွဲနဲ့ထိုက်တယ်ပါလေ။ဘရိုဒိုဖာနန်ဒက်စာပွဲပေါင်း200ပြည့်မှာ9ပေါင်း100ပြည့်မြောက်ခဲ့ပါတယ်။သူအကြောင်းကျွန်တော်တို့အများကြီးပြောခဲ့ကြပေမဲ့ပွဲပြီးမှာခင်ဗျားရဲ့ဘေးမှာအရန်ကုန်တန်းပေါ်မှာသူကအသင်းကိုဟိတ်အောင်ပြီးတော့အားပေးနေခဲ့ပါတယ်။ပရိသတ်တွေကိုလည်းအားပေးနေခဲ့ပါတယ်။သူ့ရဲ့ဇာပုံနေရာကျွန်တော်တို့ညင်းကုန်နေကြပေမဲ့ခင်ဗျားရဲ့လူစင်းတွေသူ့ရဲ့တန်ဖိုးကရောဟုတ်ကဲ့အဲ့ဒါကအရန်ကိုရေးကြီးဆုံးသောအရာပါပဲ။သူအသင်းပေါ်မှာရှိတဲ့လွှမ်းမိုးမှုပေါ့ဗျာ။တခါလေသူကပြည့်စုံတဲ့သူတော့မဟုတ်ပါဘူး။ပွဲတိုင်းမှာအဓိကလူဖြစ်ဖို့အကောင်းဆုံးနေရာမှာသူရှိမနေပါဘူး။ဒါပေမဲ့သင်ကောင်းဆောင်တယောက်ရဲ့အဓိကအချက်ကအသင်းကိုပိုကောင်းလာအောင်ကူညီဖို့အတွက်အချိန်တိုင်းမှာသူဖြစ်နိုင်တဲ့အကောင်းဆုံးဖြစ်နေဖို့ပါပဲ။သူအဲ့ဒါကိုလှုပ်ဆောင်နေပါတယ်။သူတိတက်ပိုကောင်းအောင်စားနိုင်သေးတယ်လို့ကျွန်တော်ထင်ပါတယ်။ဒါပေမဲ့ကျွန်တော်တို့အသင်းမှာလူတိုင်းတိတက်ပိုကောင်းအောင်စားနိုင်ပါသေးတယ်ဗျာ။သူကတကယ်ကိုရေးကြည့်ပါတယ်။သူ့ကိုနေရာပြောင်းစားခိုင်းလို့ရတယ်။အသင်းအတွက်မတည်တဲ့အရာတွေပေးစွမ်းနိုင်တယ်။ပီဒနီဘောက်စ်နားမှာအရေးအသွေးတွေအများကြီးရှိတယ်။ဘောလုံးတဲကန်ဘောတွေမှာလည်းအရေးအသွေးတွေအများကြီးရှိတယ်။ဆိုတော့သူ့အနေနဲ့ချီးကျူးမှုအားလုံးနဲ့ထိုက်တယ်ပါလေ။ရိုဘီမင်္ဂလာပါမနေ့ကခင်ဗျားအသင်းရဲ့စိတ်ဓာတ်ပိုင်းအကြောင်းကိုပြောခဲ့သေးတယ်နောက်ဆုံး15မိနစ်မှာဒုကဒုက္ခခံရုန်းကန်ခဲ့ရတယ်လို့ပြောခဲ့တာကအသင်းရဲ့စိတ်ဓာတ်ပိုင်းအတွက်ဒီနိုင်ပွဲဟာဘယ်လောက်တောင်အရေးကြီးနိုင်မလဲဒါကတကယ်ကိုရေးကြီးပါတယ်ဘာလို့လဲဆိုတော့တစ်ခါလေးမှာကျွန်တော်တို့မှာရလက်တစ်ခုရဖို့အတွက်မဖြစ်မနေလိုအပ်နေပြီဆိုတဲ့အရေးပေါ်စိတ်မျိုးခံစားရတဲ့အခိုက်အတန့်တွေရှိတတ်ပါတယ်ပြီးတော့ဒီအသင်းကအဲ့လိုမဖြစ်မနေဆိုတဲ့စိတ်ရှိတယ်ဆိုတာကအချိန်ပေါင်းများစွာသက်တည်ပြသခဲ့ပြီးပါပြီဒီတော့ဒီနေ့နိုင်ခဲ့တာကတော့နိုင်တာကတော့ကောင်းတာပေါ့ဗျာဒါပေမဲ့လည်းအဲ့ဒါကိုမေးလိုက်ပြီးတော့အဲ့ဒီမဖြစ်မနေနိုင်ရမယ်ဆိုတဲ့စိတ်ဓာတ်ကိုပြန်သွားကြရအောင်ပါကျွန်တော်တို့နောက်ပိုင်းကိုနိုင်ဖို့လိုအပ်တယ်ဒါကအရေးကြီးဆုံးသောအရာပါပဲဘာလို့ဆိုတော့ကလပ်အကြီးကြီးတွေမှာအဲ့လိုခံစားချက်မျိုးမရှိတော့ပါပဲဒီကနေ့မှာတကယ်ကောင်းတဲ့ပွဲပဲနည်းနည်းလောက်အနားယူလိုက်ကြဆိုတာမျိုးမဟုတ်ဘူးနော်ဒီတော့အဲ့လိုမျိုးမဖြစ်မနေစိတ်ကိုပြန်သွားကြရအောင်ပါကျွန်တော်တို့နောက်ပွဲတစ်ပွဲကိုနိုင်ဖို့လိုပါတယ်အဲ့ဒါကလာမယ့်ရသဘက်အတွက်ကျွန်တော်တို့ယူဆောင်သွားရမယ်အရေးကြီးဆုံးသောခံစားချက်ပါပဲမနေ့ကခင်ဗျားပြောတဲ့တိုင်ဝမ်ဝင်စိတ်ဓာတ်တွေဆိုတာဒီကနေ့မှာပို့ပြီးတော့ခင်ဗျားမြင်တွေ့ခဲ့ရတာမျိုးလားခင်ဗျားသာဒီဘက်ကိုပြန်စဉ်းစားကြည့်မယ်ဆိုရင်အဲ့ဒါကိုခန်းစားမိမယ်လို့ထင်ပါတယ်သူသဖြင့်ပွဲအစ17ယောက်ကစားနေတဲ့အချိန်မှာပေါ့ဗျာကျွန်တော်တို့လုံးပြခဲ့တဲ့ကြီးကြီးမားမားဇာတ်ပွဲတစ်ခုတောင်ကျွန်တော်တို့မှတ်မိတော့ပါဘူးဒီလိုအချိန်မျိုးမှာအဲ့ဒါကအဓိကမဟုတ်ဘူးလေ second ball first ball နောက်တန်းမာမှုတွေနောက်မြန်နှုံးတွေနောက်ကစီတော်မှပဲထုတ်ကန်နေရပေမဲ့ဗျာသူတကယ်ကိုတန်မာမာဇာတ်သွားခဲ့ပါတယ်ဟုတ်ပါတယ်အဲ့ဒီခိုက်တန်းတွေအဲ့ဒီ play နှစ်ခုမှာဒုတိယပိုကောင်းအောင်လောဖို့အတွက်လိုအပ်ခဲ့ပါတယ်။ဒါပေမဲ့ပွဲအစကတည်းကကျွန်တော်တို့တကယ်ကိုအသေးအတန်နိုင်ကျင်ခဲ့တဲ့ဆိုတာကိုဒီနေ့မှာပြသနိုင်ခဲ့ပါတယ်။မေလာမာရူဘင်ခင်ဗျားရောက်လာတဲ့ကစွမ်းဆောင်ရည်အဆင့်ကတစ်ခါလေးမှာအထက်ကျနည်းနည်းလေးရှိခဲ့ပါတယ်။ဆိုတော့ဒီကနေ့မှာတော့ရန်ကိုကောင်းခဲ့ပါတယ်။ဘရာဝွန်နဲ့ပွဲမှာလည်းဒီလိုစွမ်းဆောင်ရည်မျိုးရရှိအောင်ဘလို့များတေချောင်လုပ်မလဲ။ဒါကမဖြစ်မနေနိုင်ရမယ်ဆိုတဲ့စိတ်ဓာတ်ပဲဗျ။အခုအချိန်မှာအချိန်တွေကအရန်ကိုခက်ခဲနေတဲ့အတွက်ကျွန်တော်ကွင်းထဲကိုဝင်သွားတဲ့အခါမှာရလက်2မျိုးမရှိဘူး1မျိုးပဲရှိတယ်။လုံးကြစုဆိုတဲ့ခံစားချက်မျိုးနဲ့ဝင်သွားတာပါ။အစိုးမှာတော့ကျွန်တော်တို့လုံနိုင်ခြင်းမှလည်းလုံနိုင်လိမ့်မယ်ဒါပေမဲ့အဲ့ဒီမဖြစ်မနေစိတ်ကနေစနစ်ပိုင်းဒါမှမဟုတ်အရေးအသွေးပိုင်းနဲ့မဆိုင်ပါဘူးနောက်ဘက်ကိုသွားရမယ်ဆိုတဲ့ခံစားချက်နဲ့ပဲဆိုင်ပါတယ်ကျွန်တော်တို့နောက်ဘက်ကိုနိုင်ဖို့လိုအပ်တယ်အဲ့ဒါကတစ်ခုတည်းသောနီးလမ်းပါပဲပြီးတော့အဲ့ဒါကနောက်စားရမယ့်ပွဲမှာမဟုတ်ဘဲနောက်လာမယ့်လေးချင်းကန်းကနေစတင်ရမှာပါပဲအချိန်တွေကိုရှုံလို့အောင်လုပ်တယ်လို့ပြောတဲ့အခါဒါဇာမတွေခံစားနေရတဲ့ဖိအားကိုပြသနေတာမျိုးလား
ဒါမှမဟုတ်သူတို့အနေနဲ့မလုံးတဲ့အရာမျိုးကိုလုံးမိတာမျိုးအရာကိုလိုအပ်တဲ့ပိုးပြီးတော့စူးစမ်းနေတာမျိုးလားဂက်စမီရိုလိုဇာမနဲ့ပတ်သက်ပြီးတော့ဒါကဖီးယားအကြောင်းလို့ပြောဖို့တော့ခက်ခဲပါလိမ့်မယ်သူကဂျမနီ9ချိန်တော့ရရှိထားတာလေတကားလေးလူငယ်တွေစီမာတော်ကျွန်တော်တို့ဖီးယားပို့ခန်းစားမိပါသေးတယ်ဒါပေမဲ့ဖြစ်နေတာကတော့ဂက်စမီရိုဟာရန်ကိုဂူးဆိုင်လို့ဖြစ်ပါလိမ့်မယ်ကျွန်တော်တို့တကိုးသွင်းလိုက်တယ်ပြီးတော့သူကဒီထိုက်ကကိုလုံးလိုက်တယ်အဲ့ဒီနောက်မှာတော့သူတို့ကကွင်းဝက်ကိုကြော်လာနိုင်တာတစ်ချိန်လောက်ပဲရှိခဲ့မှာပါဆိုတော့အဲ့ဒီမှာနေကျွန်တော်တို့ကဘောလုံးကိုချက်ချင်းပြန်ရခြင်းစိတ်ပြင်းပြသွားတာမျိုးပေါ့လေဆိုတော့ကျွန်တော်ထင်တော့ခါလေးမှာဒါကဖီးယားအကြောင်းတော့မဟုတ်ပါဘူးအဲ့ဒီအခန်းထဲမှာသူတို့ကလူရာထက်ကိုပို့ပြီးလိုချင်သွားကြတာမျိုးပါအဲ့ဒါကမကောင်းတဲ့အရာတော့မဟုတ်ပါဘူးဗျဂျယ်ဒီရဲ့အနေကဖြစ်သွားပြီးရဲ့နောက်ခင်ဗျားတို့ရဲ့ဇာတ်ကွက်ကဘယ်လိုများဖြစ်သွားခဲ့တာပါလဲဒါတွေကလေ့ကျင့်ထားခဲ့တဲ့အရာတွေများလားဒါကအရာလုံးပေါင်းဆက်ပြီးတော့ဖြစ်လာတာပါဘန်က first step မှာတကယ်ကိုအားကောင်းတယ်ဆိုတော့ကျွန်တော်တို့သိပါတယ်ပြီးတော့ Brian ကလည်းသူနောက်ဆုံးစားတဲ့အသင်းမှာတော့သူ့ရဲ့အရေးအသွေးကိုကျွန်တော်တို့မြင်တွေ့ခဲ့ရတဲ့အစားအမမျိုးပါခင်ဗျားဒါကိုခံစားလို့ရမယ်လို့ထင်ပါတယ်တေးစေးတိုင်းနောက်ပြေးလွှားတိုင်းနောက်ဘောလုံးထိချက်တိုင်းပါပေါ့လေ Brian ကသူ့ရဲ့ပြေးထွက်မှုတွေမှာတကယ်ကိုအားကောင်းမောင်းတန်ရှိပါတယ်ဒီတော့ကျွန်တော်တို့အဲ့ဒါကိုလိုချင်ပါတယ်သူ့ရဲ့အသင်းအောင်မှာရှိတဲ့ကောင်းတဲ့အချက်တွေကိုကျွန်တော်တို့အသုံးပြုခြင်းပါတယ်အဲ့ဒီအရေးအသွေးတွေကကျွန်တော်တို့အတွက်တကယ်ကိုအရေးကြီးပါတယ်ပြီးတော့ဒုတိယပိုင်းမှာကျွန်တော်တို့ဘောလုံးကိုကန်တင်လိုက်တဲ့အခါမှာဘန်ကအဲ့ဒီနေရာမှာမရှိတော့ပါဘူးဆိုတော့အဲ့ဒီအပိုင်းမှာကျွန်တော်တို့နည်းနည်းလေးလိုအပ်သွားခဲ့ပါတယ်ဆိုတော့သူတို့ကောင်းကောင်းလှုပ်ဆောင်သွားခဲ့ကြပါတယ်ဆိုတော့ဒီနိုင်ပွဲကစိတ်သက်သာရသွားမှာတော့သိကြပါတယ်ဆိုတော့ဒီနိုင်ပွဲကဘယ်လောက်တောင်ကောင်းမလဲခံစားချက်ကိုပေးပါလေတကယ်ကိုကောင်းပါလေအခုကတော့မမနက်နည်းနည်းလေးတီဆောက်ရမယ့်အချိန်ပါပဲကျွန်တော်တို့ပွဲစပိုင်းမှာတကယ်ကိုကောင်းခဲ့တယ်လို့ထင်ပါတယ်ပြီးတော့ကျွန်တော်တို့စီကရန်ကောင်းတဲ့ဇာတ်ကွက်တစ်ခုကိုတော့ကျွန်တော်ပြန်ပြီးမှတ်မိတော့ပါဘူးဒါပေမဲ့ကျွန်တော်တို့က second ball တွေ first ball တွေမှာဘယ်လောက်ထိကောင်းလဲဆိုတာကိုဒီပွဲမှာဖိအားပေးနိုင်ခဲ့တယ်လို့ထင်ပါတယ်ဆိုတော့ဒါကောင်းတဲ့အရာတစ်ခုပါပဲဟုတ်ပါတယ်ကျွန်တော်တို့ကပထမပိုင်းမှာပြီးခင်လေးမှာဂက်စမီရိုထုတ်ခံရတာမျိုးတော့မဖြစ်သင့်ပါဘူးဆိုတော့ကျွန်တော်တို့ကကိုယ့်ရဲ့ပွဲတွေကိုအမြဲတမ်းရှုပ်ထွေးအောင်လုပ်ရတာကိုသဘောကျပုံရပါတယ်ဒါပေမဲ့လည်းဆုံးမတော့ဒါကနေကောင်းတနေ့ဖြစ်တာပေါ့လေတကယ်လို့ပွဲမျိုးမှာစောကြီးအနီကပြသခံရတာကတစ်ပိုင်းနောက်ကိုပေးရလာတဲ့ခွင့်အရေးကိုအရယူနိုင်တာကတော့တစ်ပိုင်းပေါ့လေခင်ဗျားနေတဲ့ဇာမာတွေကိုဒီကနေ့မှလိုချင်တာကိုမြင်တွေ့ခဲ့ရပြီလို့ခံစားမိလားအထူးသဖြင့်တော့ပွဲအစပိုင်းမှာမဖြစ်မနေစိတ်ဆိုတဲ့ကျွန်တော်တို့ခံစားခဲ့ရပါတယ်ဟုတ်ပါတယ်ဆိုတော့အနီကက်ကကျွန်တော်တို့ကိုကူညီခဲ့ပါတယ်ဒါပေမဲ့ခင်ဗျားတာပထမပိုင်းမှာပြန်ပြီးမှတ်မိမယ်ဆိုရင်ကျွန်တော်တို့မှာခွင့်ရေးတွေအများကြီးရခဲ့ပါတယ်3ယောက်1ယောက်3ယောက်2ယောက်အချိန်တွေပေါ့ဗျာပွဲကိုပေါ်စောစောစီးစီးဖြတ်ဖို့အတွက်ကျွန်တော်တို့ဒီတက်ပို့ပြီးအဆုံးသတ်ပိုင်းနေမှာလိုအပ်ခဲ့ပါတယ်ပြီးတော့ဂက်စမီရိုထုတ်ခံလိုက်ရတာကတော့ဘာဆက်ဖြစ်မလဲဆိုတော့ခင်ဗျားလည်းဘယ်တော့မှမသိနိုင်ဘူးလေဒီတော့ပွဲကိုအပီးဖြတ်ဖို့အပြက်ဖြတ်ဖို့အတွက်ရတဲ့အခွင့်အရေးတိုင်းကိုကျွန်တော်တို့အရယူဖို့လိုအပ်ခဲ့ပါတယ်ဒီဝဲကဝေဖန်သူအချို့ရဲ့အတန်ကိုတိတ်ဆိတ်သွားစေမယ်လို့မျှော်လင့်မိပါသလားမဟုတ်ပါဘူးအဲ့ဒီအကြောင်းတော့ဘာမှမရှိပါဘူးလူတွေကကျွန်တော်တို့အသိနဲ့ပတ်သက်လာရင်ကျွန်တော်တို့ရဲ့ရလက်တွေနဲ့ပတ်သက်လာရင်တော့အကောင်းအမြင်လေးတိတ်တော့မရှိပါဘူးအဲ့ဒါကိုလည်းကျွန်တော်နားလဲပါတယ်ဆိုတော့ကျွန်တော်ကအမြဲတမ်းနောက်ပြောင်နေတာပါပဲဝေဖန်သူတွေကိုပြောစရာဘာမှတော့မရှိပါဘူးသူတို့ကများသောအားဖြင့်မှန်နေကြတာကိုဒါပေမဲ့လည်းဒီနေ့မှာတော့ကျွန်တော်တို့နိုင်ခဲ့ပြီးတော့ဒါကကျွန်တော်တို့အတွက်နေကောင်းတနေပါပဲဒုတိယပိုင်းမှာဂက်စမီရိုထုတ်ခံလိုက်ရတော့အခြေအနေကလိုရာထက်ကိုပိုပြီးတော့ခက်ခဲသွားစေခဲ့တယ်လို့ထင်ပါတယ်ဒါပေမဲ့အင်္ဂလိပ်ပရိသတ်တွေရဲ့ရှေ့မှာခင်ဗျားအသင်ပြသခဲ့တဲ့ဇွဲလုံးလောက်ဝရီယာကိုတော့ဒါနဲ့ပတ်သက်ပြီးရောပြောပြပေးလို့ရမလားဒါတော့ဒီအကြောင်းကိုတော့ပြောချင်ပါတယ်ဗျဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ပရိသတ်တွေကဒုတိယပိုင်းရဲ့အခိုက်အတန့်နန်းမှာကျွန်တော်တို့ကိုအများကြီးကူညီခဲ့လို့ပါသူတို့ကကျွန်တော်တို့ကိုနည်းနည်းလေးနောက်ဆုံးတွန်းအောင်တွန်းပို့ခဲ့တယ်လို့ထင်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကအရန်ကိုနိုင်ချင်နေတဲ့အခိုက်အတန့်မျိုးမှာရောက်နေတော့နည်းနည်းလေးနောက်ဆုံးသွားမိတာမျိုးပေါ့ဗျာဒါပေမဲ့ကျွန်တော်တို့အခိုက်အတန့်နန်းမှာတိုက်ပွဲဝင်ခဲ့ပါတယ်ပွဲကိုရှုံပြီးကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့နိုင်ပွဲနဲ့ထိုက်တယ်မိဒါကနိုင်ပွဲပဲပါပဲကျွန်တော်တို့နောက်ပွဲကိုပဲစဉ်းစားဖို့လိုပါတယ်အခြားသူတွေကဒါဟာ Manchester United အသင်းရဲ့နေပြဖြစ်လာပြီးနောက်ပိုင်းကြီးမားဆုံးအင်ကွင်းနိုင်ပွဲဖြစ်နိုင်တယ်လို့ပြောပါတယ်ဆိုတော့ခင်ဗျားအနေနဲ့ဒါကိုသဘောတူပါသလားမဟုတ်ပါဘူးကျွန်တော်ထင်တာတော့ဒါတကယ်ကိုအရေးကြီးတဲ့နိုင်ပွဲတစ်ခုပါဘာလို့လဲဆိုတော့ကျွန်တော်ကအသင်းနဲ့နေပြဝန်းကျင်ကအခြေအနေကိုနားလည်လို့ပါပဲဒီတော့ဒီပွဲဟာအဲ့ဒီအတွက်တကယ်ကိုအရေးကြီးခဲ့ပါတယ်ဒါပေမဲ့ထပ်ပြောမယ်ဆိုရင်တော့ဒါက Manchester United ကအင်ကွင်းမှာပွဲနိုင်တာပါပဲသုံးမှတ်ပါပဲပြီးတော့ momentum တိဆောက်ဖို့စူးစမ်းရမှာပေါ့လေကျွန်တော်တို့မမေ့နိုင်တာကပွဲရဲ့ကဏ္ဍအားလုံးမှာကျွန်တော်တို့အမြင့်ဆုံးပုံစံမှာမရှိတဲ့အခါမှာကျွန်တော်တို့ဒုက္ခတွေအများကြီးရောက်တတ်တယ်ဆိုတာပါကျွန်တော်တို့ SB ကိုလည်းရှောင်းစားနိုင်သလိုဘယ်အသင်းကိုမဆိုလဲအနိုင်ယူနိုင်ပါလေဒါကလာမယ့်ရက်တစ်ပတ်အတွက်ကျွန်တော်တို့ယူဆောင်သွားရမယ့်အတွေ့အခေါ်တစ်ခုပါပဲမင်းတော်မှာခက်ခဲနိုင်ပွဲရယူနိုင်တဲ့နိုင်ပွဲအတွက်နှစ်အောင်ဆုံးအတွက်ဂုဏ်ယူပါတယ်ဘရူနိုအဲ့ဒီ3မှတ်ကဘလောက်တောင်အရေးကြီးတဲ့ခံစားချက်ကိုပေးမယ်လို့ထင်ပါလေ3မှတ်တိုင်းကဒီလိုအချိန်မျိုးမှာတကယ်ကိုကြီးမားပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ယာဒီကိုလိုချင်ခဲ့သလိုမစတင်နိုင်ခဲ့ဘူးလေဆိုတော့ဒါပေမဲ့ဒါကတပွဲချင်းစီရှေ့ဆက်နေတာပါဒီတော့ဒီနေ့နိုင်ပွဲကကြီးမားသလိုကျွန်တော်တို့အတွက်ရောက်လာမယ့်ပွဲကလည်းတကယ်ကိုကြီးမားနေဦးမှာပါပဲမဲလာမာတို့တကယ်ကိုခက်ခဲတိုင်ပွဲဝင်ခဲ့ရပါတယ်သူသဖြင့်ဒုတိယပိုင်းမှာပေါ့တော့ဒါပေမဲ့အခုနိုင်ပွဲရလနဲ့အဆုံးသတ်နိုင်ခဲ့ပြီဆိုတော့အင်္ဂလန်ပရိသတ်တွေရဲ့ရှေ့မှာဒီနိုင်ပွဲကဘယ်လောက်တောင်လိုအပ်ခဲ့တယ်လို့မင်းအနေနဲ့ထင်ပါလေဒါတကယ်ကိုကြီးမားတဲ့နိုင်ပွဲပါပွဲနိုင်ငယ်နိုင်ရဖို့နဲ့ပတ်သက်ပြီးကျွန်တော်တို့အများကြီးပြောခဲ့ကြပါတယ်ဒီကိအတွက်တော့အရေးကြီးဆုံးအရာကကျွန်တော်တို့နိုင်ပွဲရပြီး3မှတ်ရယူနိုင်ဖို့ပါပဲ
ပြီးတော့ဒုတိယပိုင်းမှာကျွန်တော်တို့ဘလောက်တောင်တဲတန်နိုင်ခြင်းကလေးဆိုတာကိုခင်ဗျားတို့လည်းမြင်နိုင်မယ်လို့ထင်ပါတယ်ဒီကတိုင်းပဲပြကျွန်တော်တို့နောက်ကိုနည်းနည်းလေးပြန်ဆုတ်ထိုင်ခဲ့ပြီးတော့သူတို့စီက PR တွေကိုအများကြီးခံခဲ့ရပါတယ်ဒါပေမဲ့လည်းပဲကောင်းနေတဲ့အသင်းလုံးတကယ်ကိုကောင်းကောင်းခံစစ်ကစားနိုင်ခဲ့တယ်လို့ကျွန်တော်ထင်ပါတယ်ဒီသုံးမဲ့အတွက်ကျွန်တော်တို့အရန်ကိုပြောပါတယ်မေလာမာဘရူနိုမန်ချက်စတာယူနိုက်တက်အသင်းအတွက်မင်းရဲ့သွင်းဂိုးပေါင်း100ပြည့်ပေါ်တော့အဲ့ဒီထဲမှာရေးပါတဲ့ဂိုးတွေလည်းအများကြီးသွင်းယူခဲ့ဦးတာသိပေမဲ့ဒီနေ့သွင်းဂိုးကမင်းအတွက်ဘလောက်တောင်အရေးကြီးခဲ့လို့ထင်ပါလေမဟုတ်ပါဘူးဂိုးတိုင်းကအရန်ကိုရေးကြီးပါတယ်အခိုက်အတန့်ကအရေးမကြီးပါဘူးဟုတ်ပါတယ်ဒီလိုကြီးမားတဲ့ကလပ်တစ်ခုအတွက်ဒီလိုတမိုင်းမှတ်တိုင်တစ်ခုကိုရောက်ရှိခဲ့တာကျွန်တော်တော်ကြီးမားတဲ့အခက်အတန့်တစ်ခုပေါ့ဗျာအဲ့ဒီအတွက်ကျွန်တော်ရန်ကိုပြောပါတယ်ဒါကိုကျွန်တော်ဖုံးကွယ်ထားမှာတော့မဟုတ်ပါဘူးဒါပေမဲ့ဒါကကျွန်တော်ကလပ်ကိုရောက်လာကြတဲ့ကရောက်အောင်စူးစမ်းနေခဲ့တဲ့အရာတစ်ခုတော့မဟုတ်ပါဘူးကျွန်တော်တက်နိုင်တော့အကောင်းဆုံးပေးဆက်ဖို့ပဲလိုချင်ခဲ့တာပါဆိုတော့အသင်းကိုနိုင်ပွဲရအောင်ဂိုးတွေသွင်းပြီးတော့ကူညီပေးနိုင်ခဲ့မယ်ဆိုတော့ဒါကအရေးကြီးဆုံးသောအရာပါပဲဂက်စမီရိုရဲ့အနေနဲ့ပတ်သက်ပြီးတော့ပြောပြပေးလို့ရမလားဒါတော့အချိန်တွေကိုတူတူပြန်ဖြစ်သွားစီတာပါပဲဘာလို့ဆိုတော့အဲ့ဒီပွဲစဉ်မတိုင်ခင်မှာကျွန်တော်တို့ကကွင်းထဲမှာလူတယောက်ပုံနေခဲ့တာကိုဒီတော့ဒါကအချိန်တွေကိုညီးမြသွားစေခဲ့တာပါပဲပထမပိုင်းမှာကျွန်တော်တို့အခွင့်အရေးတွေရခဲ့သေးတယ်လို့ထင်ပါတယ်ဒုတိယပိုင်းမှာလည်းရခဲ့တာပါပဲဒါပေမဲ့လည်းပဲလူပြောသလိုပါပဲကျွန်တော်တို့နောက်ကိုပိုဆုတ်ထိုင်ပြီးတော့ဂိုးမပေးအောင်စူးစမ်းနောက်တန်ပါပြီးအတန်ပါအောင်စားပြီးသူတို့ကို line တွေကြားကနေဝင်မလာအောင်တားဆီးခဲ့ရပါတယ်ဆိုတော့ဘာလို့လဲဆိုတော့သူတို့ကအဲ့ဒီအပိုင်းမှာအရန်ကိုကောင်းလို့လေသူတို့မှာဘလုံးရဖို့အတွက်အောက်စင်ကစားတက်တဲ့ကစားမတွေအများကြီးရှိပါတယ်ကျွန်တော်တို့ကသူတို့ကိုဘေးဒါရီစီကနေပို့ပြီးတော့ဖြတ်တင်ဘောတွေနောက်တက်ခန်းဖို့အတွက်စူးစမ်းခဲ့ပါတယ်တောင်ကန်ဘောကနေတစ်ဆင့်ဂိုးကိုပေးခဲ့ရသေးတယ်ဒါပေမဲ့ကျွန်တော်တို့ကောင်းကောင်းခံစစ်ကစားနိုင်ခဲ့တယ်လို့ထင်ပါတယ်ပြီးတော့ပွဲစဉ်မတိုင်ခင်ကျွန်တော်တို့ရှိနေခဲ့တဲ့အခြေအနေနဲ့ဆိုရင်တော့ဒီလိုအခြေအနေမျိုးကြုံလာရတဲ့အခါမှာကိုကာကွယ်ပြီးတော့ဂိုးပေးခဲ့ရဖို့ပဲအထူးကပါပဲအဆုံးမှာတော့တကူပေးခဲ့ရပေမဲ့ကျွန်တော်တို့လိုချင်တဲ့ရလဒ်ကိုရယူနိုင်ခဲ့တယ်လို့ထင်ပါတယ်မေလာမာလူနောက်ဆုံးအနေနဲ့ဒီနိုင်ပွဲခါမင်းတို့ရဲ့ယာတီပေါ်ဘလို့မျိုးအကျိုးသက်ရောက်မှုရှိနိုင်မလဲမဟုတ်ပါဘူးယာတီကစောပဲပဲရှိပါသေးတယ်ကျွန်တော်တို့အမတ်တွေအများကြီးရယူနိုင်တာအပြင်တရားဒီမှာကောင်းမတဲ့အရာတွေအများကြီးပြသနိုင်ကြတယ်လို့ထင်ပါတယ်ဒီတော့ကျွန်တော်တို့ဆက်ပြီးစူးစမ်းနေဖို့နောက်လုံးနေကြအရာတွေကိုဆက်ပြီးလုပ်နေဖို့လိုအပ်တယ်လို့ထင်ပါတယ်ဒါဆိုရင်ကျွန်တော်တို့အဆင်ပြေသွားမှာပါကျွန်တော်ပြောခဲ့သလိုပါပဲကျွန်တော်တို့တကယ်ကောင်းတဲ့အရာတွေလှုပ်ဆောင်နေပါတယ်ကျွန်တော်တို့အရေးကြီးဆုံးကတစ်ဖက်က penalty box ထဲမှာကျွန်တော်တို့ဘယ်လောက်ထိလည်နေခဲ့ဖြစ်မလဲနောက်ပြီးတော့ကျွန်တော်တို့ရဲ့ box ကိုဘယ်လိုမျိုးကာကွယ်ရမလဲဆိုတာပါအဲ့ဒါကကျွန်တော်တို့ဆက်ပြီးတော့စူးစမ်းလှုပ်ဆောင်သွားရမယ်အဓိကအချက်နှစ်ချက်ပါပဲဟုတ်ကဲ့အဲ့ဒီကနေကျွန်တော်တို့ရှေ့ဆက်သွားရမှာပါကျေးဇူးတင်ပါတယ်ပရိသတ်များလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ